Fox News journalist go Kuima Dalilu say like American Tamada Joe Biden Tango January La Nasselli at Nelaniga Taya Chase at microphone Pammy Gavari Trenda Shilembo Abi a camp yingo twelare trend out with ega consabated we a chaison yot and lime shade Fox News ma trend out uga mwiji pamwa muha nanga yin at tasin lalo Biden go me mian gebari Microphone of Fuentas Epsidago Matide, Democratic Gonzonga, Tegago Tessinabo, Bobby Pomba Mu Pisigay Lu, Pijabi, Tessette Mabe, I'll go to Chemajige, Quima Dalilu, Cadudu, ye you like body. That's a great asset. More inflation. What a stupid son of a bitch. အဲ့ဒီအချိန်မှာအခန်းထဲမှာရှိနေတဲ့တခြားသတင်းတော်တို့ကစူညံတန်တွေကြောင့်ဘိုင်ဒန်ဘာပြောလိုက်တယ်ဆိုတာကိုတေချာမကြားလိုက်ကြောင်းဝန်ခံခဲ့ပါတယ်။ဒါပေမဲ့သတင်းဗီဒီယိုကိုတေချာအာယုံစိုက်ကြည့်မယ်ဆိုရင်ငွေကြေးဖောင်းပွားမှုနဲ့ပတ်သက်ပြီး Fox တူကိုဘသူမှမစစ်ဆေးရသေးတယ်လို့မဟုတ်ဘူးလို့လည်းပြောကြတယ်လို့ခတ်ပေါ်ပေါ်ပဲအဖြေပေးခဲ့ပါတယ်။ဘိုင်ဒန်ရဲ့အရင်ကအခုလိုလူမှုရေးအရာအနောက်ရှက်ဖြစ်စေမဲ့စကားမျိုးတွေအတွက်အင်ဂျီရိုကအလျင်စလိုရှင်းလင်းခြင်းသို့မဟုတ်ရုပ်သိမ်းခြင်းတွေပြုလုပ်လို့ရှိပေမဲ့ဒီတစ်ချိန်မှာတော့အဆိုပါမှတ်ချက်ပေါ်ဖြည့်ရှင်းဖို့စိတ်မတိုးမတန့်ရှိပုံရပြီးမှတ်ချက်ပါဝင်တဲ့အပိုင
ကမူရင်းမှတ်တမ်းဖိုင်တဲ့အတူ Twitter မှာရေးသားခဲ့ပါတယ်။